င်္ဂလာပါတရီတော်မှကြိုဆိုပါရစေဗျကျွန်တော်ဆရာပိုင်စိုးရဲ့မိဝင်းဖတ်ဖို့ကပြနံပါတ်1ကိုဖတ်ပြခြင်းပါရစေဗျမိဝင်းဖို့ကပြ1ဒုက္ခတွေကိုပြပြပြီးမင်းကငါ့ကိုမြူဆွေရဲ့ငါဘာကောင်းဆိုတာသိဖို့ငါဘိုက်ကိုဓာတ်နဲ့ထိုးကြည့်ဖို့တော့မစိုးစားနဲ့လीငါဘဝရဲ့ဖြစ်တည်မှုဟာငါဘိုက်ထဲမှာမရှိဘူးငါမှရှိသည်များငါဘွားရဲ့တိတ်ပဲရင်းမင်းကိုသာပေးလိုက်စမ်းခြင်းရဲ့ငါမှဗလာလက်ကျန်အခွင့်ကြီးကျင့်ရင်ခဲ့စမ်းပါစေမင်းနဲ့ပတ်သက်လို့ရတော့လားပြပြဖို့မတတ်ကြောက်တူးတုံရဲ့ပထမဆုံးတနတ်တန်ကြာကလေးကလက်နှက်ချဖို့သာစိတ်ကူးနေသူပါမင်းနဲ့ပတ်သက်တဲ့ငါအနာဂတ်တိုင်းဟာဘတုံးကားမှငါစီကိုရောက်မလာခဲ့ဘူးထင်းချူးပင်နေပေါ်တဲ့တောအုပ်ကြီးရဲ့အမြဲတမ်းပုံပုံနေတဲ့အနာဂတ်ပါယူဆမ်းစေဆိုပြီးမင်းပေးပြခဲ့တဲ့အဲ့ဒီအထုပ်ကိုရတဲ့နေ့ကစတညမှအိတ်မပြောတော့ဘူးဟင်းလင်းမြင်ကြီးကိုပွေဖက်ငါထွက်တဲ့ဝင်သက်တိုင်းမှာမိနဲ့ရီကိုရှူသွင်းမှုတ်ထုတ်အပြင်းစားအာယုံတွေကိုငါစားသုံးရင်လောက်ခတ်နေတဲ့ငါစိတ်ရဲ့အတံပလန်တွေကိုမင်းကြားရလားဟေးငါ့ကိုတနာလို့ဆိုပြီးတော့များမင်းဖန်တီးထားတဲ့ဇက်ွက်ဇက်လန်းတွေရတန်းကရမပစ်လိုက်ပါနဲ့ငါဆက်ပြီးယူဆမ်းပေးရစီနားမလဲပါဘူးဆိုတာကမင်းငါ့ကိုနားလဲတာပါပဲကျေးဇူးတင်ပါတယ်ဟန်တင်မဂဇင်းမှာပါတဲ့ကြပြလေးပါ